ယနေ့ရန်ကုန်မြို့ဖုံးသတင်းဆောင်ကနေတင်ဆက်ပေးမှာကတော့ပြည်သူ့လုံခြုံရေးဟာလုံခြုံရေးဆိုင်ရာလုပ်ငန်းများကိုပြည်သူများကအသိရှိရှိဖြင့်ပူးပေါင်းပါဝင်ဆောင်ရွက်ပေးခြင်းဖြင့်ဖြစ်ကြောင်းနာဆကဥက္ကဋ္ဌပြောကြားတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးလုံခြုံရေးနှင့်ဖွံ့ဖြိုးတိုးတက်ရေးအစည်းအဝေးကိုအောက်တိုဘာ8ရက်နေ့နေ့ပိုင်းကရန်ကုန်တိုင်းဒေသကြီးကုန်းမြစ်သာရှိအစည်းအဝေးခန်းမှာကျင်းပရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တက်ရောက်မှစကားပြောကြားကြောင်းသိရပါတယ်။အစည်းအဝေးသို့ကောင်စီတွဲဖက်အတွင်းမှဗိုလ်ချုပ်ကြီးရေဝင်းဦးကောင်စီဝင်ပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရပြည်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကာကွယ်ရေးဦးစီးချုပ်ရုံမှအစဉ်မြင့်တက်မတော်အရာရှိကြီးများရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှရန်ကုန်မြို့တော်ဝန်ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝင်ဝင်ကြီးများတက်မတော်အရာရှိကြီးများဌာနဆိုင်ရာတာဝန်ရှိသူများတက်ရောက်ကြပါသည်။ဦးစွာတိုင်းမှုဗိုလ်ချုပ်ဇော်ဟင်းကတိုင်းစစ်ဌာနချုပ်နေမြေအတွင်းတက်နေအလိုက်နေမြေဒေသတည်ငြိမ်အေဂျင်စီနှင့်လုံခြုံရေးဆောင်ရွက်ထားရှိမှုပြည်သူ့လုံခြုံရေးနှင့်အကြမ်းဖက်နေနေအဖွဲ့များဖွဲ့စည်းထားရှိမှုလူဦးရေနှင့်အိမ်ကြောင်းရာသံကောင်းစင်းကောက်ရီလုပ်ငန်းများတွင်ဌာနဆိုင်ရာအဖွဲ့ဝင်များနှင့်အတူပူးပေါင်းပါဝင်ဆောင်ရွက်ပေးလျက်ရှိမှုလုံခြုံရေးလုပ်ငန်းများဆောင်ရွက်စဉ်အကြမ်းဖက်သမားများဖော်ထုတ်ရမည်မှုနှင့်လက်နက်ခဲယမ်းများတင်စီရမည်မှုအခြေအနေများကိုရှင်းလင်းတင်ပြပါသည်။အဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကတိုင်းဒေသကြီးဆိုင်ရာအချက်အလက်များနှင့်ပြည်သူ့လုံခြုံရေးနှင့်အကြမ်းဖက်နေနေရေးကြီးကြပ်ကုကဲမှုအဖွဲ့ဖွဲ့စည်းထားရှိမှုပြည်သူ့လုံခြုံရေးနှင့်အကြမ်းဖက်နေနေရေးအဖွဲ့များဖွဲ့စည်းထားရှိမှုနှင့်လိုအပ်သည့်များထောက်ပံ့ပေးနိုင်မှုလူဦးရေနှင့်အိမ်ကြောင်းရာသံကောင်းစင်းကောက်ရီလုပ်ငန်းများအားကောက်ကွက်များလိုက်ကောက်ယူဆောင်ရွက်လျက်ရှိမှုတိုင်းဒေသကြီးတွင်နေမြေဒေသတည်ငြိမ်အခြေအနေအတွက်လုံခြုံရေးဆိုင်ရာတာဝန်ရှိသူများဌာနဆိုင်ရာတာဝန်ရှိသူများအားလုံးကအတူတကဝိုင်းဝန်းဆောင်ရွက်လျက်ရှိမှုအခြေအနေများကိုရှင်းလင်းတင်ပြပါသည်။အဲ့ဒီနောက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ကအမှားစကားပြောကြားရာတွင်လုံခြုံရေးနှင့်ပတ်သက်လို့ပြည်ပြည့်စုံသည့်လုံခြုံရေးဟူ၍မရှိဘဲပြည်သူလူထုပါဝင်သည့်လုံခြုံရေးဟာပုံမှုခိုင်မာအားကောင်းနိုင်မှာဖြစ်ကြောင်းပြည်သူလုံခြုံရေးဟာလုံခြုံရေးဆိုင်ရာလုပ်ငန်းများကိုပြည်သူများကအသိရှိရှိဖြင့်ပူးပေါင်းပါဝင်ဆောင်ရွက်ပေးခြင်းပင်ဖြစ်ကြောင်းအကြံဖက်သမားများအနေဖြင့်မိမိတို့ရက်ွက်ကြေးရွာများသို့စိတ်ဝင်ရောက်မှုမရှိစေရအကြံဖက်လုပ်ရများလှူဆောင်နိုင်မှုမရှိစေရတို့အတွက်သက်ဆိုင်ရာပြည်သူလုံခြုံရေးနှင့်အကြံဖက်နေနေအဖွဲ့ဝင်များကပြည်သူလူထုနှင့်အတူပူးပေါင်းပြီးလုံခြုံရေးအသည့်လုံခြုံရေးတတိဖြင့်စောင့်ကြည့်နေရမှာဖြစ်ကြောင်းပြည်သူလူထုပူးပေါင်းပါဝင်မှသာလျှင်လုံခြုံရေးသည်ခိုင်မာအားကောင်းနိုင်မှာဖြစ်ကြောင်းမိမိတို့အနေဖြင့်နိုင်ငံတော်တာဝန်များကိုစတင်ထမ်းဆောင်ခဲ့ရစဉ်ကတည်းကပင်ရှေ့လုပ်ငန်းစဉ်များကိုချမှတ်ဆောင်ရွက်ခဲ့ပြီးအန်ဒီမရည်မှန်းချက်အနေဖြင့်ရွေးကောက်ပွဲပြန်လည်ကျင်းပ၍အနိုင်ရတဲ့အစိုးရကိုနိုင်ငံတော်၏အာဏာများပြန်လည်အနှင်းသွားမည်ဟုအတည်ပြုပြောဆိုခဲ့ပြီးဖြစ်ကြောင်း၎င်းရည်မှန်းချက်အောင်မြင်စေရန်မိမိတို့အနေဖြင့်တစိုက်မမက်အကောင့်ထဲပေါ်ဆောင်ရွက်လျက်ရှိကြောင်းနိုင်ငံရေးတွင်ရိုးသားမှုမရှိပါကရိုးသားမှုမရှိခြင်းရဲ့အကျိုးဆက်ကိုပြန်လည်ခန့်ဆိုင်ရမှာဖြစ်ကြောင်းကိုမိမိတို့နိုင်ငံတွင်ဖြစ်ပေါ်ခဲ့တဲ့ဖြစ်စဉ်များအပြင်နိုင်ငံတကာဖြစ်စဉ်များတွင်လည်းမြင်တွေ့ရမှာဖြစ်ကြောင်းဖြင့်ထည့်သွင်းပြောကြားကြောင်းသိရှိရပါတယ်ရှင်။နောက်ဆုံးနေဆက်မဲ့တွင်ကတော့ရန်ကုန်မြို့ရှိနခတ်တရားပြကန်းအစင်မြင့်တင်ရန်ဆောင်ရွက်နေမှုနဲ့မြန်မာကိုရီးယားချစ်ကြီးဒလာဒတာစီမံကိန်းတို့လက်ဆောက်ဥက္ကဋ္ဌတော်ရုံချုပ်စည်းရေးတွင်ဖြစ်ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာအောက်တိုဘာ10ရက်မိုးလယ်ပိုင်းတွင်ခရီးစဉ်တွင်လိုက်ပါလာတဲ့အဖွဲ့ဝင်များရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်တိုင်းဒေသကြီးစစ်ဌာနချုပ်တိုင်မှုနဲ့တာဝန်ရှိသူများလိုက်ပါပြီးရန်ကုန်တိုင်းဒေသကြီးတကုံမြို့နယ်ပြည်သူ့ရင်ပြင်းနှင့်ပြည်သူ့ဥယျာဉ်အတွင်ရှိနခတ်တရားပြကန်းသို့တွားရောက်ကနခတ်တရားပြကန်းအားအာကာသပြကန်းအဖြစ်အစဉ်မြင့်တင်ရန်ဆောင်ရွက်နေမှုအခြေအနေများနဲ့မြန်မာကိုရီးယားချစ်ကြီးဒလာဒတာစီမံကိန်းတို့တွားရောက်ကြည့်ရှုစစ်ဆေးကြရလို့သိရပါဗျ။ရှေးဦးဆောင်ရန်ကုန်မြို့တော်ဝန်ဦးဘိုထေကနခတ်တရားပြကန်းတမိုင်းကျောင်းနဲ့ပြကန်းဆိုင်ရာအခြေလက်များနခတ်တရားပြကန်းအားအာကာသပြကန်းအဖြစ်အစဉ်မြင့်တင်ရန်စာမျက်နှာမှုအခြေအနေကိုရှင်းလင်းတင်ပြရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ကလိုအပ်သည့်များလမ်းညွှန်မှာကြားပါဗျ။အဲ့ဒီနောက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်နဲ့အဖွဲ့ဝင်များဟာနခတ်တရားပြကန်းအတွင်းရှိပြကွက်အလိုက်ပြသထားရှိမှုများကိုကြည့်ရှုကြပါရစေ။ဆက်လက်ပြီးနိုင်ငံတော်ဝန်ကြီးချုပ်ဟာ
ပြည်သူ့ရင်ပြင်းနှင့်ပြည်သူ့ဥယျာဉ်အတွင်းပြုပြင်ထိန်းသိမ်းခြင်းလုပ်ငန်းများဆောင်ရွက်နေမှုကိုကြည့်ရှုစစ်ဆေးပြီးတာဝန်ရှိသူများရဲ့တင်ပြချက်များအပေါ်လိုအပ်သည့်များလည်ညွှန်မှာကြပါရယ်။အဲ့ဒီနောက်နိုင်ငံတော်ဝန်ကြီးချုပ်နဲ့အဖွဲ့ဝင်များဟာရန်ကုန်မြို့နယ်ဒလာမြို့တို့ကိုဆက်သွယ်ဖော်လို့လျက်ရှိတဲ့မြန်မာကိုရီးယားချစ်ကြီးဒလာတရာစီမံကိန်းတို့ရောက်ရှိကြရာအစီအွေခံမာရင်းစောက်လွေဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးမျိုးတန်းကတရာတီစာရေးစီမံကိန်းဖြစ်ပေါ်လာပုံနဲ့တရာဆိုင်ရာအခြေလက်များစီမံကိန်းရဲ့အကျိုးကျေးဇူးများစီမံကိန်းလုပ်ငန်းအပိုင်းအလိုက်လုပ်ငန်းဆောင်ရွက်ပြီးစီမှုစီမံကိန်းလုပ်ငန်းများဆောင်ရွက်ရာတွင်အရေးအသွေးထိန်းသိမ်းရေးလုပ်ငန်းများလုပ်ငန်းခွင်ဘေးရန်နေကင်းရှိလုပ်ငန်းများနဲ့တဘာပုံဝင်ခြင်းထိန်းသိမ်းလုပ်ငန်းများဆောင်ရွက်လျက်ရှိမှုအခြေအနေများကိုရှင်းလင်းတင်ပြပါရစေ။ရှင်းလင်းတင်ပြမှုများအပေါ်နိုင်ငံတော်ဝန်ကြီးချုပ်ကတရားတည်ဆောက်မှုလုပ်ငန်းများအားသတ်မှတ်ကာလအတွင်းအပိုင်းအလိုက်ပြည်စည်းစည်းရည်နဲ့တရားကြံ့ခိုင်မှုကောင်းမွန်စေရေးစနေကြဆောင်ရွက်သွားရန်လိုကြောင်းမော်တော်ယာဉ်များအနေကင်းရှင်းစွာဖြင့်တွာလာနိုင်ရေးဆောင်ရွက်သွားရန်လိုကြောင်းတရားတွဲဆက်ခြင်းလုပ်ငန်းများစနေကြဖြစ်ရန်လိုကြောင်းတင်မော့များရဲ့ရေလံကင်းလုံမှုကိုလည်းစနေကြဆောင်ရွက်သွားရန်နဲ့ရေလေတာဝါတိုင်းများအနေကင်းရှင်ရေးအတွက်လည်းကြိုတင်စဉ်းစားဆောင်ရွက်သွားရန်လိုကြောင်းဖြင့်မှာကြကားတရားစီမံကိန်းတွင်လုပ်ငန်းဆောင်ရွက်လျက်ရှိတဲ့အင်ဂျင်နီယာများအတွက်ဂုဏ်ပြုတည်တည်ခြင်းများကိုပေးရခြင်းဖြစ်ပါသည်။အဒီနောက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်နဲ့အဖွဲ့ဝင်များဟာတရားတည်ဆောက်ရေးစီမံကိန်းလုပ်ငန်းဆောင်ရွက်နေမှုအခြေအနေများကိုလက်လည်ကြည့်စစ်ဆေးပြီးတာဝန်ရှိသူများရဲ့ရှင်းလင်းတင်ပြမှုများအပေါ်လိုအပ်သည့်များလည်းညွှန်ပြကြတယ်လို့သိရပါရရှင်။